ပေါင်းမြို့နယ်ကင်းမရွာကိုစစ်ကောင်စီကတိုင်းယူထားပြီးကင်းမရွာဖုံးတို့ကြီးကျောင်းနဲ့လက်ကျန်အင်တွေကိုထပ်မံမိရှို့ဖျက်ဆီးနေပါတယ်ပြည်ထောင်စုတာချမ်းသာပေးပို့ထားပါတယ်ရှင် ပေါင်းမြို့နယ်ကင်းမရွာကိုဩဂတ်လ30ရက်နေ့မှာစစ်ကောင်စီကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ပြီးညနေပိုင်းမှာရွာကိုထိန်းချုပ်ခဲ့ပါတယ်။စက်တင်ဘာ1ရက်ဒီနေ့မနက်9:00ကျော်ဝန်းကျင်မှာကင်းမရွာဖုံးတို့ကြီးကျောင်းနဲ့ရွာနောက်ဘက်ကမီးမလောင်မဲ့ကျန်နေတဲ့အိမ်တွေကိုစစ်ကောင်စီကထပ်မံမိရှို့ဖျက်ဆီးနေတယ်လို့ပေါင်းမြို့နယ်တောင်ပိုင်း PDF တာဝန်ရှိသူတယောက်ကပြောပါတယ်။စစ်ကောင်စီကလက်နက်အပြည့်စုံနဲ့တပ်သားတရာကျော်တာလုံအင်အား3ပြုပြီးကင်းမရွာကိုထိန်းချုပ်ထားတာကြောင့်ဒေသခံ PDF တွေဟာထိတိုက်မတွေ့နိုင်မဲ့နောက်ဆုတ်ပေးခဲ့ရပါတယ်စစ်ကောင်စီကတာလုံအင်အား3ပြုနေတဲ့ပြင်လူသားတိုင်းတွေလည်းအသုံးပြုနေတယ်လို့ဆိုပါတယ်ရှင်နေကအခုကင်းမရွာတဲ့ဟိုသူတို့ကမင်းညက်နေတဲ့အရောက်တာလေဟိုကနေရောက်ရှင်နေတဲ့ကျောင်းဟုတ်ကဲ့တာအခုပေါင်းကြီးကျောင်းကိုလည်းမီးရှို့နေတယ်နောက်ကင်းမရွာဟိုအနောက်ဘက်မှာအိမ်စုတစုကျန်သေးတယ်အဲ့ဒီအိုက်ကိုလည်းမီးရှို့နေတယ်ကင
ပေးထားတဲ့ရိတ်ခါတွေစေဝါရီနဲ့မူကားတွေကိုမိရှုဖြက်စီတာလည်းဖြစ်နိုင်တယ်လို့ရွာသားတယောက်ကပြောပါတယ်။ချားရှိတဲ့ကထောက်ပံ့ထားတဲ့ပစ္စည်းတွေမူကားတွေရှိမယ်ဆန်တွေရှိမယ်အဲဘဝဆိုင်ပိုင်းကရှိမှာအဲ့အရာတွေကိုချို့တယ်လို့ယူဆရတယ်ဗျာဟုတ်ပြီးတော့ဘုန်းကြီးကျောင်းရဲ့အရှင်နာလေးမှာကအိမ်ကြီးနှလုံးလောက်ရှိသေးတယ်ဗျအဲ့နာလေးကိုလည်းဟိုစိုးရင်ကြီးရှိအဲ့လိုမျိုးမြင်နေရအဝေးရပဲလမ်းရမှာဖြစ်တယ်ခုနလည်းကျွန်တော်နေထိုင်နေသွားကြည့်တာပေါ့ကုန်းမွားနေအမှတော့ထူးထူးကြွကြောင်းမိကိုလုံးမဲမြင်ရဘူးကျွန်တော်တို့ဘက်ကလည်းဆိုတောင်ွယ်နေတဲ့အတွက်ကြောင့်ဟုတ်စစ်ကောင်စီကပေါင်းမြို့နယ်ကင်းမရွာကိုဇွန်လ15ရက်နေ့ကရွာလုံးကျွတ်မိရှုဖြက်စီခဲ့တဲ့အတွက်ရွာသားတွေဟာတောထဲမှာပုန်းရှောင်နေရပါတယ်။ဝန်ချုံရွာကနေတချို့ကတော့ဇွန်လ31ရက်နေ့မှာစစ်ကောင်စီကအကြမ်းဖက်မိရှုခဲ့ပါတယ်။ပေါင်းမြို့နယ်တောင်ပိုင်းရောချောင်းတလျှောက်ကျေးရွာတွေကဒေသခံရွာသားတွေဟာစစ်ကောင်စီကအကြမ်းဖက်ဖမ်းဆီးနေတဲ့အတွက်တောထဲကိုထွက်ပြေးတိမ်းရှောင်နေရပါတယ်။စစ်ကောင်စီကတော့ကင်းမရွာကိုသူတို့မိရှုခဲ့တာမဟုတ်ပဲရွာသားတွေကကိုယ့်ဘာသာကိုရှုတာလို့ညှင်းဆိုထားပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။